โอเคဒါဆိုရင်ကျွန်တော်တို့ဒီအရွက်ကိုဒီအညာဂျိုးတက်မှာကျွန်တော်ထည့်ပါတော့အဲ့တော့ကျွန်တော်တို့ရဲ့ဒီအရွက်ကဒီ original point ကဒီအောက်ဆုံးမှာရောက်တကယ်တော့ဒီအယိုးတန်ဒီထိတ်မှာထားနေတာဆိုတော့ဒီဟာကိုဟုတ် test ကိုနှိပ်ပြီးတော့ selection လုပ်လိုက်မယ်နော်ပြီးရင်ဒီကနေ okay ဒီမှာပြီး shift s level 2 okay အဲဆိုရင် cursor point ကကျွန်တော်ဒီထိတ်ကိုရောက်ပါပြီးတော့မှတက်ကိုပြန်ပြီးမယ်ပြီးရင်နောက်ဒီကပေါ်ဆုံးမှာ object ကနေ search origin မှာ origin to 3D cursor okay အဲဆိုရင်ကျွန်တော်တို့ဒီ original point ကဒီ 3D cursor ဒီထိတ်ကိုရောက်ပါ okay ဒါဆိုရင်ကျွန်တော်တို့ကဒီမြည်ဒီအညာမှာသွားပြီးတော့ဒီဒါတော့တက်မှာဆိုတော့ okay just ကိုနှိပ်လိုက်မယ်ပြီးရင် face selection ရွှေ့လိုက်မယ်ပြီးရင်ဒီနားလေးမှာထားမှာဆိုတော့ shift s number 2 okay အဲဆိုရင်ကျွန်တော် cursor point ဒီရောက်သွားမယ်ပြီးရင်ဒီဟာကိုပြန်နှိပ်ပြီးတော့ shift s ပြီးရင် keyboard ကနေ h ကိုနှိပ်လိုက် okay ဒါဆိုရင်တန်းပြီးရောက်သွားပြီနော် okay အဲ့ဒါမှကျွန်တော်လိုလိုလေးနည်းလေးလှုပ်လိုက်ပေါ့နော်ဒါနည်းနည်းလေးထပ်ပြီးတော့လှည့်လိုက်အဲဆို shift speed လောက်နှိပ်ပြန်ပြီးရင် rotate လှည့်လိုက် rotate လေးနဲ့လှည့်လိုက် okay ဒီလိုလေးဖြစ်သွားပြီးရင်ဒီကောင်ကိုလည်းနည်းနည်းအထက်လေးနည်းနည်းတွန်းလိုက် okay okay ဒါဆိုတော့ဒီမှာရောက်ပါနော်ပြီးရင်ကိုကရွက်နဲ့ရွက်ထည့်မယ်ပေါ့နော်ဒီဘက်ပါဒီနားလေးပါဆိုပို့ပြီးတော့လှသွားတယ်အဲ့တော့ဒီကောင်ရှစ်တီနဲ့ပွားလိုက်မယ်ရှစ်တီပြီးတော့အာဆယ်ပြချစ်စက်လိုက်လိုက် okay ပြီးရင်ဒီကောင်okay ဒီကနေပဲဒီလိုမျိုးဆွဲထည့်လိုက်လေရ okay ဒီလိုပေါ့နော်ပြီးရင်ပေါ်နေနေဒီရောက်ကလည်းဟိုဘက်ဒီဘက်ဒီလိုအပြိုင်ဖြစ်နေအဲ့တော့ဒီကောင်နေကြည့်ကောင်okay ဒီဟာဆိုရင်ဒါနည်းလေးလှသွားပြီပေါ့နော်ဒီကလေးနဲ့ဒါမကြီးဒီရတယ်ပေါ့နော် okay ဒါဆိုဒီမကြီးဒီမှာနောက်ဒီမှာ U ကအပေါက်ကြီးဖြစ်နေအဲ့ဒါကိုပြန်ပိတ်လိုက် sorry ဒီမှာကျွေးတယ် okay fill ကျွေးလိုက်မယ်ပြန် I feel ရောဒီလိုက်ပြန် okay ဒါဆိုတော့ရတယ်ပြီးရင်ကျွန်တော်တို့မကြီးသီးမှာဒီမှာလည်းဇောင်းတွေဒီလိုမျိုးတွေပေါ်နေအဲ့ဒါကိုလည်း smooth ဖြစ်သွားအောင်ဆိုရင်ကျွန်တော်တို့ဒီ level view point 3 2လိုက် okay အဲ့ဆိုရင်လုံးဝပြတ်သွားပါနော် okay ဒါဆိုရင်ကြီးသီးလေးပါနော်ကြီးသီးလေး2000ရပြီဆိုတော့ဒါတော့ရောင်းလို့ရတယ်okay ဒါဆိုရင်ရတယ်အဲ့ဆိုရင်ကျွန်တော်ဒါနောက်ဆုံး view point နောက်တကယ် swap point ဆိုတော့ကျွန်တော်အပြင်ဟိုပုံထုတ်တော့မယ်ဆိုတော့ကျွန်တော်ဒီ camera view point နေဒါကြည့်ရအဲ့ဆိုတော့ဒီ camera ကနေမြင်ပေါ့နော်အဓိကတော့ဒီ camera ယူရဲ့ပုံရိပ်ကိုပဲကျွန်တော်တို့ဟို output ထုတ်တဲ့အချိန် runner ထုတ်တဲ့အချိန်ကrealistic ဒါပြတာဆိုတော့အဲ့ဆိုတော့ဒီ camera view ကနေဘယ်လိုကြည့်လဲဆိုတော့ keyboard ကနေ 0 နှိပ်လိုက်တာနဲ့ okay camera ကျွန်တော် camera တွေမြင်ရတဲ့ဟာတကယ်ကျွန်တော်တို့ဒီဟာပုံကိုတကယ် runner ထုတ်တဲ့အချိန်ကတကယ်မြင်ရမယ်
ဒါပုံပေါ့နော်အဲဆိုတော့ဒီကင်မရာကိုကျွန်တော်ဒီအနေထားနဲ့မလိုချင်ဘူးဆိုတော့0ကိုပြန်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဟို SK အောက်ကဒီလိုအတွန့်လေးပေါ့နော်အဲ့ဒီဟာလေးနှိပ်လိုက်မယ်ဆိုရင် okay ကျွန်တော်ဒီ bot top view ကနေကြည့်လိုက်ပြီးရင်ကင်မရာကိုရွှေ့မယ်ဆိုတော့ကျွန်တော်ဒီဘက်ကနေအဲ့ဒါကြည့်မှာဆိုတော့ okay ကျွန်တော်ကင်မရာရွှေ့ပြီးတော့ okay ဒီကောင်okay အဲ့ဆိုရင်ကျွန်တော်0ကိုနှိပ်ပြီးတော့ကင်မရာ view point ကြည့်လိုက် okay ဒီလိုဖြတ်နေအဲ့တော့အဲ့ဒါကိုနည်းနည်းလေးဒီလိုတင်မယ်ပြီးရင်ကိုလူဒီလိုပေါ့လေဆက်0 point နဲ့ပြန်ကြည့်လိုက် okay နည်းနည်းကြီးနေပြီအဲ့တော့ကင်မရာနဲ့နောက်ဆုတ်လိုက်ကင်မရာနဲ့နောက်ဆုတ်လိုက်မှာဆိုတော့သူကဒီမှာ global direction ပြတယ်အဲ့တော့ဟိုတော့ normal ယူလိုက်မယ်ယူပြီးရင်ဒီမှာ okay ဒီနောက်ကိုဆွဲလိုက် okay အဲ့ဆိုရင်ကျွန်တော်ဒီလိုပြနေအဲ့ဆိုရင်နောက်ကိုဆွဲလိုက် okay ကျွန်တော်မကြည့်သေးရ okay ဒီပုံစံတိုင်းလေးရပါပြီနော် okay ကျွန်တော်တို့တကယ်မြင်ရမယ်ဒါပုံပေါ့နော်ပြီးရင်ကျွန်တော်ဘယ်လိုကြည့်လို့ရမလဲဆိုတော့နောက်ဒီမှာ branda ဆိုရှိတယ် branda ကျွန်တော်တို့ဒီ branda image ကြည့်ချင်တယ်ဆိုရင်ဒီ keyboard ကနေလည်း F12 ကိုနှိပ်လို့ရတယ်ပြီးရင်ဒီမှာအောက်က render animation ပေါ့နော်တကယ်ကျွန်တော်တို့ရဲ့ render image ကိုကြည့်မယ်ဆိုတော့ keyboard ကနေ F12 ကိုနှိပ်လိုက်နှိပ်ရချင်း okay ကျွန်တော်တို့အခုပုံတကယ်မြင်ရမယ့်ပုံပေါ့နော်ကျွန်တော်တို့ဆွဲထားမြင်ကြည့်ပြီး okay ဒီတိုင်းပြအဲ့ဒါမှထပ်ပြီးတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဒီ lighting တွေပါရထပ်ချိန်နော် lighting တွေနဲ့ okay lighting ဒီ light ကိုနှိပ်လိုက်တာနဲ့ဟိုဒီဘက်မှာအဲ့ဒါကိုကျွန်တော်ဒီမှာဘယ်လိုလုပ်ကရွှေ့ချင်တာလဲကျွန်တော်ရေးပြီးနော် okay မြည်အောင်ဒီဝါဖမ်းမယ်လေ okay မြည်ဒီစတူဒီယိုကနေရောက်သွားတဲ့ပုံပေါ့နော်ကျွန်တော်တို့မြည်ဒီမင်းသားလောက်ရမယ့်အခန်းရောက်ပြီအဲ့တော့မြည်အောင်ဆုံးနဲ့ထိုးမယ်နဲ့မြည်ရေးလေး okay မြည်ဒီပို့ပြီးတော့ကြွအောင်okay ဒါအဲ့ဆိုကျွန်တော်တို့ view 0နှိပ်ကြည့်လိုက် okay ဒီလိုဖြစ်သွားပြီနော် okay အဲ့ဆိုကြီးဒီအတင်းပြောင်းဖြစ်နေအောက်ကနေခင်းလေးပါလေးထည့်လိုက်မယ်အဲ့ဆိုတော့control S control နဲ့ပါမယ်ပြီးရင် shift A shift A နဲ့ mask plane okay ဒါနဲ့ပြီး S နဲ့ switch ကြည့်လိုက် okay အဲ့ဆိုရင်ကြည့်လိုက် okay ဒီလိုဖြစ်သွားပြီနော်အဲ့ဆိုရင်ကျွန်တော်တို့ F12 နဲ့ကြည့်လိုက် okay F12 နဲ့ကြည့်လိုက်ဆို okay ဒီမှာမကြည့်သေးရလုံးဝကြွသွားပြီနော်